မြန်မာပြည်ဖောင်ပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကအသက် 판다ဝဝလီအန်အန်ရဲ့ကျမကြီးဟာပြီးခဲ့တဲ့ရတတပတ်တွေအတွင်းဆိုးရွားလာခဲ့ပြီးကိုလတ်လှူရှာမှုနဲ့အစားစားခြင်းစိတ်တွေလည်းလျော့နေသွားခဲ့ကတာတာပတိနေ့အစောပိုင်းမှာတရိတ်ဆန်စစ်ကူဆီယဝင်တွေကကုသပေးခဲ့ရကြောင်းအပန်းဖြေဥယင်နဲ့တရိတ်ဆန်ရုံအိုရှင်ပန်းချံကထုတ်ပြန်ချက်ထဲမှာဖော်ပြထားခဲ့တယ်လို့ဗြိတိန်သတင်းစာဒေလီမေးကသတင်းအစီရင်ခံစာထဲမှာရေးသားထားပါတယ် အန်အန်ရဲ့အသက်35နှစ်ဆိုတဲ့တက်တန်းဟာလူအသက်နဲ့ဆိုရင်တရ95နှစ်နဲ့ညီမျှတယ်လို့ပန်းချန်ကပြောကြားခဲ့ပါတယ်။တရုတ်ပြည်မကြီးစီချွန်ပြည်နယ်တော်ရိုက်မှာမွေးဖွားခဲ့တဲ့ပန်တာဝဝအထီလီအန်အန်ဟာ1996ခုနှစ်တုန်းကဗြိတိန်ထံကနေမြို့ကိုလွှဲပြောင်းပေးရခဲ့တဲ့ဒုတိယမြောက်နှစ်ပတ်လည်အထိမ်းအမှတ်ဖြစ်ဘေကျင်းကဟောင်ကောင်ကိုလက်ဆောင်ပေးခဲ့တဲ့ပန်တာဆုံးတွဲတဲ့ကတည်
ကျန်းရှိတဲ့ဘဝတက်တန်းကိုအိုရှင်ပန်းချံမှာနေထိုင်ခဲ့ကြပါတယ်။ပန်တာဝေါ်ဝအမလီကြကြကတော့2017ခုနှစ်အသက်36ရှစ်နှစ်မှာတည်ဆုံးခဲ့ပြီးကမ္ဘာအသက်ရှင်ဆုံးနဲ့အသက်အကြီးဆုံးနေထိုင်ခွင့်ရခဲ့တဲ့ပန်တာအဖြစ်ဂင်းနစ်စံချိန်တင်ခဲ့ပါတယ်။ ပန်တာဝေါ်ဝတကောင်ရဲ့ပြင်းမြတက်တန်းဟာဆယ်လေးနှစ်ကနေ22နှစ်ဖြစ်ကြောင်းကမ္ဘာတော်ရိုင်းတရိတ်ဆန်ရန်ပုံငွေအဖွဲ့အစည်းထံကနေသိရပါဗျ။ကြာကြာတည်ဆုံးပြီးနောက်ပိုင်းသူမရဲ့ဆုံတွဲမိဖက်ပန်တာဝေါ်ဝအထီလေးအန်အန်ရဲ့အသက်35နှစ်ပြည့်မွေးနေ့ကို2022ခုနှစ်တွင်ကပန်းချံဝန်ထမ်းတွေကလက်လုတ်မွေးနေ့ကိတ်တွေများစွာဝါရီကဲကိတ်တွေများစွာနဲ့တကောင်နဲ့ကျင်းပပေးခဲ့တယ်လ
ောင်ရွေးချယ်မှုတွေဖြစ်ပါတယ်အန်အန်နဲ့ကြာကြာတို့ပထမဆုံးရောက်တုန်းကဆိုရင်အမှုဆောင်အရာရှိချုပ်တန်ချီဟွာကသူတို့ရဲ့အမည်တွေဟာဟောင်ကောင်ကိုတည်ငြိမ်အောင်အန်ဆိုရာနဲ့ကြီးကျယ်တဲ့စွမ်းဆောင်မှုအဖြစ်ကြားဆိုပြီးရရှိစေမယ်လို့ပြောကြားခဲ့ပူပါတယ်။ပန်တာဝန်ဝန်လေးအန်အန်ရဲ့အစားစားချေစိတ်မရှိတဲ့တည်င်းကိုကြားသိပြီးတဲ့နောက်ဟောင်ကောင်အမှုဆောင်အရာရှိချုပ်ဂျွန်လီဟာစိုးရိမ်ပူပန်ပြီးပန်းချန်တို့ဖုန်းခေါ်ဆိုခဲ့ပါတယ်။ပန်တာဝဝံလေးစီမှာတွေးတိုးခြင်းနဲ့အသက်ကြီးလာတဲ့ယောဂအခြေအနေတစ်ခုရှိကကျန်းမာရေးအခြေအနေဆိုးရွားလာတာကိုပန်းချံကိုလာရောက်တဲ့ဧည့်သည်တွေမမြင်ရစေအောင်ထိမ့်သိမ့်ထားပြီးလက်ဆက်တဲ့သီးနှံအစာအစာတွေမစားတော့ပဲတိတိတသာလှုပ်ရှားမှုလဲနှဲပါသွားခဲ့တာဖြစ်ပါတယ်အန်အန်လေးတည်ဆုံကြောင်းပန်းချံကကြီးညာပြီးတနားရီအတွင်းမှာပဲဆိုရှယ်မီဒီယာပို့စ်အောက်မှာယာနဲ့ချီတဲ့ဝမ်းနဲ့ကြောင်းရေးသားခြင်းတွေပေါ်ပေါက်လာပါတယ်ငါတို့အတွက်နှစ်ပေါင်းများစွာကြာယူဆောင်ပေးလာတဲ့ပျော်ရွှင်မှုတွေအားလုံးအတွက်မင်းကိုကျေးဇူးတင်ပါတယ်။မင်းကွယ်လွန်သွားတာကိုငါတကယ်လက်မခံနိုင်မိမယ်။မင်းရဲ့ဒုက္ခကိုငါမမြင်နိုင်ခဲ့ဘူး။ငါမင်းကိုလွမ်းနေမယ်လို့အဆရှိတဲ့ awareness ကားတွေကို social media အသုံးပြုသူတွေကရေးသားထားကြပါတယ်။အန်အန်လေးကနှလုံးသားနှွေးထွေးစရာကောင်းတဲ့အခိုက်အတန့်တွေကိုကျွန်တော်တို့အတွက်အမှတ်တရတွေအဖြစ်နဲ့ယူဆောင်လာခဲ့ပါတယ်။သူရဲ့လိမ္မာပါနှံ့မှုစော်ကစားတက်မှုတွေကပျောက်ွယ်သွားပါပြီလို့ပန်းချံကော်ပိုရေးရှင်းဥက္ကဋ္ဌပေါလိုပေါကထုတ်ပြန်ချက်ထဲမှာပြောကြားထားပါတယ်